ကျွန်တော်တို့ကျွန်းတက်ကိုစစ်မစစ်စမ်းတက်နေလေးပြပါမယ်ကျွန်းတက်ကိုစစ်မစစ်ကိုစမ်းတက်နေလေးရတော့ကျွန်တော်တို့မီးရှို့ကြည့်မယ်ပြဆွေအောင်ထွက်ရမယ်အဲ့ဒီပြဒီတန်လိုက်ကိုပြေးကန်ရင်ဒါကျွန်းတက်စစ်ပါတယ်ကျန်တဲ့နေနဲ့ကကျွန်းတက်ကိုအပြင်းသဘောမှာဖြူချင်းမဲချင်းနဲ့ချင်းနဲ့ကျွန်တော်တို့တိုက်တာလို့မရပါဘူးနဲ့တဲ့သားရမ်းတဲ့ပါတယ်ဟိုနဲ့တဲ့သားရှားပါတယ်နော် ဖြူတဲ့သားတွေပေါ်ပါတယ်ရှိပါတယ်မြားစုကတော့ဖြူတာမဟုတ်ဘူးဗျခုလိုပဲဟိုဥစားပေါ့ညက်တော့ညက်တယ်ဘယ်လိုကောနဲ့ညက်ပြောင်နေတာမဟုတ်ခဲနဲ့ကျွန်းအောင်လေးပါးပါးလေးပေါ့နော်ကြံတဲ့အနေထားလေးရှိပါတယ်ဒီလိုဒါကိုကျွန်တော်တို့ကခုလိုလိုက်ကလေးတုတ်လိုက်ရင်လိုက်ကလေးမှုတ်လိုက်ညက်သွားပါတယ်ခင်ဗျနော်ညက်သွားလိုက်ကလေးမှုတ်လိုက်ရင်သူအပေါ်မှာညက်သွားတယ်အဲ့ဒါတွေကအဓိကမှုတ်
ကျန်တဲ့တစ်သားနဲ့မတူရေလူကစစ်မယ်ဆိုရင်ကျုံတဲ့ကိုစစ်မစစ်ကြည့်မယ်ဆိုရင်တမီးဖို့မှာဖျားလေးမရက်တော့ဘူးဖျားကြီးပြေးပါလှမ်းဟုတ်လားနော်ဒါမှမဟုတ်ကျန်တဲ့ဟာပဲဖြစ်ဖြစ်လှမ်းဟုတ်လားပြကြင်ပါလေနော်ကျွန်တော်ဒီဘက်ကရင်ကျုံတဲ့ကိုရေလူကစစ်ချင်တဲ့ဒီကျုံတဲ့ဒီဖျားကြီးဆိုညံတော့ဆက်လက်လာမှရှိရဖျားပေါ့ပေါ့လေးကော်လေးလို့တောင်ထင်ရတယ်နော်ဒီပေါ့ပေါ့လေးဒီမှာတော့ကျွန်တော်ပြရမယ်ပော့ပော့လေးပါကင်မရာထောက်ကဥစ္စာလောက်ထားလို့ပော့ပော့လေးကော်လေးလို့တောင်ထင်ရတယ်ခေါင်းဘွားကြီးလားလို့တောင်ထင်ရတယ်အဲ့ဒါဒီခေါင်းဘွားကြီးလားလို့တောင်ထင်ရတယ်အဲ့လိုအနေထားလေးရှိတယ်နော်ရေဘူးကအဖြစ်ကျွန်းနဲ့ကိုသိစေခြင်းရေဘူးကအဖြစ်ဟဲ့လို့ကန်ကြည့်လိုက်ပော့ပော့လေးလက်ထဲမှာချိမန်းတော့မသိဘူးအဲ့ဒါဆိုကျွန်းနဲ့ဆက်သွားပြီနော်ဒုတိယမိထက်ဆန်းပါကတော့ခုလိုမိရှို့ကြည့်မယ်ชาราลิจิดาทีมาชาราลิจิเนตู้เยปยาชวยหยองผิดลาบาเมคุสุคุရွှေအောင်ဘက်ကိုကူးလာပါပြီ ပြမယ်ဆိုပြီးတော့ဟိုလာပြရရပြဖို့ဇောကြီးပြီးတော့ပြေးဒီခုနကပြဖို့ဇောကြီးပြီးတော့အစင်းသိမလောက်ထားအောင်နော်ကျွန်တော်ပြပါမယ်ဒီမှာရွှေရောင်ဘက်ကူးလာပါတယ်နော်ဒီပြလေးရလေပြခြင်းနဲ့စိတ်နဲ့တာကျွန်တော်တို့အစင်းသိမရှိပါဘူးအလွယ်တကူပဲမေးကြလို့ပါဒီမှာသိလားမသိဘူးတွေ့လားဖွေးလာတယ်ဖွေးလာတယ်ပြာဖွေးပြီးတော့ရွှေအောင်လေးတက်လာစောင်းနာတွေပါအစင်းစင်းမလောက်ထားလိုက်ပြီးတော့ပြရတယ်နဲ့ခတ်သွားတင်ပါပါရွှေအိုရောင်လေး
ပြာဟာပြာရှူရောင်လေးတက်လာပါတယ် မိကြီးကလေးမိကြီးကလေးကြံနေပါတယ်เนาะတေချာလေးကျွန်တော်ပြတာပါเนาะမတက်လားရွှေရောင်လေးပေါက်လာပြီဟိုရွှေရောင်လေးပေါက်လာပါတယ်တဖြည်းဖြည်းနဲ့တော်တော်ပြားဒီလိုမပေါက်ပါဘူးမှာရွှေရောင်လေးပေါက်လာပါဖိုကတ်ကမပြတ်တာလားဟိုဘောဖះတော့ဖြန့်တယ်ဖိုကတ်ဖះတော့ဖယ်လိုက်ဖះတော့ဖြန့်ဖိုကတ်ကဟာဟောဟောပြီ ဟုတ်တယ်မတွေ့လာမှုရှိုးရောင်လေးပါဝေးဝေးပြမှာရမယ် เออเปียเลยอ่ะอ๋อว่ายาบาบีเนาะชูออนนี่ผิดตัวได้ล่ะบีเนาะชูออนนี่ผิดตัวบาบีเนาะดาลีกูเจนเราตันไลน์เนี่ยที่ได้เฉยมากัดตัวบาบีเนาะตันไลน์กูตันไลน์บาพอมาตันไลน์มากัดเลยใช่ล่ะตันไลน์มากัดนี่บาบีพอ ตันไลน์เนี่ยกัดနေပါတယ်เนาะအပူကြံကြံသေးတယ်သူမီးကြီးကြံသေးတယ်တပင်းပြာတွေဆိုရင်တပင်းပြာတွေဆိုပြုတ်ကြပါပါပြီเนาะဟိုမှာတွေ့လာမသိဘူးအော်တွေ့ပါပြီเนาะตันไลน์เนี่ยกัดသွားပါတယ်ဒီလိုဒီလိုပြာตันไลน์เนี่ยกัดတယ်ဈေးမှာပြုတ်မကြဘူးတမုံမှပြုတ်မကြဘူးတွေ့လာပြီเนาะ ตันไลน์เนี่ยกัดနေရတယ်เนาะกัดနေရင်ဒါဒီကျွန်းနဲ့စစ်ပါတယ်ခင်ဗျာ냇ချင်းအနက်ရော့ချင်းကကျွန်တော်တို့အဓိကမဟုတ်ပါဘူးเนาะဒါตันไลน์ကလေးဒီကျွန်တော်တို့အကောင်းစားตันไลน์မဟုတ်ပါဘူးဒါအများသူငါသုံးဆွဲနေတဲ့တကားချက်ตันไลน์အပြော့စားလေးပါตันไลน์ကအသိမ့်မဆွဲပါဘူးเนาะตันไลน์ကအသိမ့်မဆွဲတဲ့ ကျွန်တော်တန်လိုက်ကိုသုံးပါတော့တန်လိုက်အပြင်းနဲ့ဟာဆိုရင်အာတန်လိုက်အပြင်းလုံးအာကြည့်လို့ဆိုတာဖြစ်ပါလိမ့်မယ်။ကြံနဲ့ကျွန်တော်တို့သစ်သားစားတစ်ခုကိုချို့ကြည့်မယ်ဆိုရင်မရပါဘူး။เนาะဒီလိုတန်လိုက်နေမှเนาะကျွန်တော်တို့ကျွန်းနဲ့စစ်တာပါကျွန်းနဲ့အကုန်လုံးအာမခံပါတယ်ကျွန်းနဲ့စစ်ချောင်း ဖွေးခြင်းမဖွေးခြင်းအယောင်ဖြော့ခြင်းမဖြော့ခြင်းကအဓိကမဟုတ်ပါဘူးကျွန်းနဲ့မှာကုန်းကျွန်းနဲ့ရှိသလိုရေကျွန်းနဲ့ရှိပါတယ်အဲ့ဒီအတွက်ကြောင့်ဟိုကာလာလေးတွေကွာတာဖြစ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်